အခုလိုမတရားဖမ်းဆီးခံထားရသူတွေလွတ်မြောက်လာတာနဲ့ပတ်သက်လို့ CRPH အဖွဲ့ဝင်ပြည်သူ့လွှတ်တော်အမတ်ကိုစီတူမောင်ရဲ့အမြင်ကတော့ဒီလိုပါ။ဒီကအတော့ကျွန်တော်တို့နိုင်ငံတကာမျက်နှာသာမှာလည်းစစ်ကောင်စီကနိုင်ငံရေးပြည်ပပြောင်းလဲမှုနဲ့ပတ်သက်ပြီးတစုံတရာအပြစ်ထောက်ခံမှုသူဘယ်အောင်မှမရဘူးဗျ။အာဆီယံရဲ့မျက်နှာသာမှာလည်းအာဆီယံဒေတာရင်းအစ်မဆိုရင်သူတို့အာဆီယံနေပြီးတော့တောင်းဆိုထားတဲ့၅ချက်ပေါ်မှာလည်းအကောင့်တွေဖော်တာမျိုးလုံးဝမလုပ်ဘူးမရှိဘူး။ဆိုတော့အဲ့ဒီအပြင်ကိုအခုဘာပဲပြောထပ်ပြီးတော့တတ်တာဖြတ်တာတွေလူရက်တာမျိုးတွေပြီးတော့ဒီဆက်ပြီးတော့အရှိန်မဖြစ်လျာနေတဲ့အနေအထားပေါ်မှာနိုင်ငံတကာရဲ့ဖိအားတွေကိုသူတို့နည်းနည်းလေးသူတို့ရဲ့တရားဝင်မှုကိုသူတို့ကိုသူတို့ကြိုးစားပြီးတည်ဆောက်ရဖြစ်တဲ့တောင်သူတို့အနေနဲ့နိုင်ငံရေးအကျဉ်းသားလွတ်ပြတာပဲဖြစ်တယ်ဒါပေမဲ့လို့တကယ်အရေးကြီးတယ်တကယ်နိုင်ငံရေးမှာဖြည့်ရှင်ဘုအတွက်လုံလောက်တဲ့နိုင်ငံရေးဆန္ဒရှိမှုမပြဘူးဆိုလိုတာကဟာလာဒီ NLD ရဲ့ထိပ်ပိုင်းခေါင်းဆောင်တွေရှိတယ်88ចောင်းသားမျိုးဆက်တွေရှိတယ်ပြီးတော့ចောင်းသားတမကခေါင်းဆောင်တွေရှိတယ်အများအပြားဟာအချင်းထောင်ထဲမှာကြံနေသေးတယ်လို့ကျွန်တော်တို့သိရတယ်အခုစစ်ကောင်စီကလွတ်ပေးလိုက်တဲ့ကိစ္စမှာစစ်ကောင်စီရဲ့လုံရက်ကိုဟိုကြိုးစိုးတင်းလာနောက်စစ်ကောင်စီကဒါမျိုးလွတ်ပေးလိုက်တဲ့အတွက်လည်းလူတွေရဲ့တုံ့ပြန်မှုတွေရောဘယ်လိုတွေ့ရလဲရှင်ကြိုးစိုးတင်းလာလို့မဟင်တော့ကျွန်တော်တို့ကမတရားဖမ်းဆီးထိန်းသိမ်းခံရတဲ့လူတွေဗျအားလုံးကအပြစ်မရှိဘဲနဲ့လူတယောက်ကအပြစ်မရှိလို့ရှင်24နာရီထက်ပိုပြီးတော့မှပဲချုံနောင်ဝင်မရှိပါဘူးဒါဒီမိုကရေစီအခွင့်အရေးရအောင်နိုင်ငံတကာရဲ့ဥပဒေအခွင့်အရေးရအောင်ဒါမျိုးတွေကလုံးဝချုံနောင်ဝင်မရှိဘူးအဲ့တော့မတရားဖမ်းဆီးခံထားရတဲ့သူတွေပြန်လွတ်တာကိုကျွန်တော်ကျေးဇူးတင်เสียบาอาจารย์มาไม่ရှိပါဘူးဖန်တီထိန်းသိမ်းခံထားရတဲ့လူတွေပြန်လွတ်မြောက်လာတဲ့အခါမှာသူတို့အိမ်တွေကိုဝင်ရောက်စီးနှင်းတော့ကရွှေတွေငွေတွေပတ်စံတွေဟဲ့လားနောက်ပြီးတော့ဖုန်းတွေဒီလိုမျိုးတရားလက်လို့ခိုးဆိုးလူရက်ပြီးတော့ဟဲ့လားလှုပ်သွားတဲ့ကိစ္စတွေဟာဒါအကြီးမားဆုံးတော့လူခွင့်ရချုပ်ပေါင်းမှုဖြစ်တယ်တစ်ဖက်မှာလွတ်မြောက်လာပြီမဲ့တစ်ဖက်မှာဘဝတွေပျက်စီးသွားတာရှိတယ်တစ်ဖက်မှာသူတို့ရဲ့စားဝတ်နေရေးနဲ့စီးပွားရေးတွေကိုလုံးဝဟဲ့လားဖြိုချဖျက်ဆီးပလိုက်တာရှိတယ်ကျွန်တော်စိုးရိမ်တာတကူကသတင်းသမားတွေကိုသတင်းပြန်ပြီးတော့လွတ်လပ်စွာနဲ့ဟဲ့လားပြန်လိုက်ခွင့်မပေးတာမျိုးသူတို့ပြန်ကတ်တက်နိုင်တယ်ရှေ့နေတွေကိုလွတ်ပြီးတော့ရှေ့နေလိုက်စင်တင်တာမျိုးတွေဆရာဝန်တွေလွတ်ပြီးတော့စမလိုက်စင်ကိုဖြုတ်ချတာမျိုးဒါတွေကအရင်တော့နိုင်ငံရေးအကျဉ်းသားတွေကိုအချင်းထောင်ကလွတ်မြောက်ပြီးတဲ့အခါမှာចောင်းသားတွေဆိုလို့ရင်ចောင်းပြန်တက်ခွင့်မရတာရှိတယ်ဒီလိုကန့်သက်ပိတ်ပင်ဓာစီမှုတွေဆက်ပြီးတော့လည်းရှိနေအောင်မယ်လို့ကျွန်တော်မြင်တယ်ဒါစစ်အာဏာရှင်စနစ်ရဲ့အရင်တည်းကမကောင်းတဲ့ဇယိုက်လက္ခဏာတစ်ခုလို့ပဲကျွန်တော်မြင်တယ်ဒီလိုလူတွေကိုလွှတ်ပေးလိုက်တဲ့အတွက်ဟိုတကယ်ပဲနိုင်ငံတကာဘက်ကဒီလိုလွှတ်ပေးလိုက်တဲ့အတွက်စစ်ကောင်စီဘက်မှာသူတို့ရဲ့ဖိအားတွေရောညော့နိုင်သွားချင်ရှိမလားရှင်အဓိကတော့နိုင်ငံရေးအကျဉ်းသားလွှတ်ယုံလောင်းနဲ့နိုင်ငံရေးဆန္ဒရှိမှုမဖော်ပြလို့မရပါဘူးနိုင်ငံရေးအကျဉ်းသားလွှတ်တယ်ဆိုတာကလည်းမတရားသူတို့ရိုက်နှက်ဖမ်းဆီးပြီးတော့သူတို့ရဲ့လက်လွန်ခြေလွန်လှုပ်ထားတဲ့ကိစ္စတွေပေါ်မှာနိုင်ငံတကာကနေပြီးတော့သူတို့ကိုပြန်ပြီးတော့ပို့ပြီးတော့ဟိုအတိမတ်ပြုလာအောင်လို့သူတို့ရဲ့ကြိုးပမ်းအားထုတ်မှုလေးတခုလို့ပဲကျွန်တော်မြင်တယ်ခင်ဗျဒါကတော့အာဏာသိမ်းပြီးတဲ့နောက်ပိုင်းဖန်စီခံရသူတွေကိုပြန်လွှတ်ပေးတာနဲ့ပတ်သက်လို့ CRPH အဖွဲ့ဝင်တည်သူလွှတ်တော်အမတ်ကိုစီတူမောင်ရဲ့သုံးသက်ချက်ကိုတင်ဆက်ခဲ့တာပါ